စပားရဲ့ချိန်ဆိုရင်ခေါင်းဖြတ်ထားတဲ့မွေတွေကိုအခွေလိုက်ထည့်ထားတဲ့လင်ပန်းကိုစီရွက်ပြီးမွေလိုက်ရောင်တဲ့မိန်းကလေးတွေကိုမနှက်ခင်တိုင်းတွေ့ရတတ်ပါတယ်ကျွန်တော်တို့ဖတူမျိုးကဈေးထဲမှာမွေတွေအများကြီးရှိပါတယ်လင်းမွေရေမွေမွေပွေးအစုံပါပဲမွေပွေးဆိုရင်တော့ဈေးကြီးတယ်တကောင်ကို1000ဝန်းကျင်ပေးရတယ်လင်းမွေတို့ရေမွေတို့ကပိတ်တာချိန်နဲ့ရောင်းတာမို့ဈေးသိမ့်မကြည့်ဘူးဒါကြောင့်မွေပန်းသမားတွေကမွေပွေးကိုဦးစားပေးပြီးလိုက်ပန်းတာများပါတယ်။တညကိုနှစ်ကောင်ပဲရရင်2000နေအတွက်ကြိုက်ပြီလေ။ကျွန်တော်အိမ်သားမှာမွေလိုက်ပန်းတဲ့မွေမုတ်ဆိုးကရင်ဖထီကြီးတယောက်ရှိတယ်။တနေ့ကအရက်ကလေးတောင်းလိုက်အိမ်လိုက်ညချာမှမိန်လေးကင်ပြီးဝါပလိုင်လေးလွယ်ဓမ္မတူလေးခါကြထိုးပြီးကုံလေးတဖြည်းဖြည်းဝါပြီးတော့မွေလိုက်ပန်းတော့တာပဲ။သူ့ခြေထောက်တစ်ဖက်ကနည်းနည်းစာနေတော့လမ်းလျှောက်ရင်မြင်မြန်မလျှောက်နိုင်ဘူး။ဒါပေမဲ့ညလောက်ဆိုရင်အိမ်ရှိကနေတော်စီဖဏတန်တကုတ်ကုတ်နဲ့သူပြန်လာတဲ့အတန်ကိုကြားရတယ်။ကရင်သချင်းလေးကိုခတ်တူတူဆူလာပြီးဆိုရင်တော့ကျိန်းသေးတယ်။မွေပွေးနှစ်ကောင်လောက်မိလာပြီ။ခြေထောက်စာတတာနဲ့ဒီဖတီကအင်မတန်လင်းမြန်တဲ့မွေဆိုတဲ့တတ္တဝါကိုဘယ်လိုဖမ်းလဲဆိုတာကျွန်တော်စိတ်ဝင်စားတယ်။တနေ့တော့ကျွန်တော်အဲ့ဒီဖတီအိမ်ကိုသွားလည်ရင်းနဲ့သူ့ကိုအင်တာဗျူးပါတယ်။ပါတီကခြေထောက်လည်းမတန်မနဲ့ဒီလောက်မြန်တဲ့မွေတွေကိုဘယ်လိုဖမ်းလဲဗျကျွန်တော်စကားကိုပါတီကပြုံးပြီးကွန်းတရာထုတ်ဝါလို့ပြန်ဖြေပါတယ်ငါကခြေထောက်မတန်တော့လင်းမွေတို့ရေမွေတို့ကိုမဖမ်းနိုင်ဘူးကွဒီကောင်တွေကလူတွေ့ရင်ထွက်ပြေးရောဒါကြောင့်ငါကမွေပွေးပဲဖမ်းတယ်မွေပွေးကိုရောဘယ်လိုဖမ်းလဲမွေပွေးကလူတွေ့ရင်ထပ်မပြေးဘူးလူကိုရံမှုမဲဆိုပြီးအသင့်အနေထားနဲ့ငြိမ်နေတာသူကအစိတ်ပြင်းတယ်လीဘသူကိုမှထီမထင်ဘူးကလာမထီနဲ့တည်သွားမယ်ဆိုတဲ့မှန်ကအပြစ်အစိတ်ပြင်းတဲ့မွေချင်းအတူတူငန်းတော်ကြားကလူကိုတွေ့ရင်ရှောင်သွားရောမွေပွေးကတော့သူ့ကိုထီရင်စက်ခနဲ့လမ်းပေါက်တာအဲ့တော့သူ့ခေါင်းသားကိုမိန်းနဲ့အသာလေးကတ်သွားပြီးထီလူထီခင်ကြမှာမိန်းနှခွနဲ့ခေါင်းကိုအမြန်ထိုးချလိုက်ရင်ဒီခေါင်းကိုမိတာပဲမွေထဲမှာအစိတ်ပြင်းပါတယ်ဆိုတဲ့မွေပွေးကဖမ်းလို့အလွယ်ဆုံးကွာဒီကောင်ကသူ့ကိုသူမန်တက်နေတော့ငါမိန်ကိုဂယုမဆိုင်ဘူးလေ။အော်ကျွန်တော်ရင်နဲ့အတွေ့တတိကြီးနဲ့ဖာတီအိမ်ကပြန်လာခဲ့တယ်။အစိတ်မရှိတဲ့ရေမွေတို့လင်းမွေတို့ကမှအန်ဒီရယ်ကလွတ်နိုင်သေးတယ်။ငါအစိတ်ပြင်းတာပဲဆိုပြီးမန်တက်နေတဲ့မွေပွေးကတော့မွေမုတ်ဆိုးလက်မှာသေတာပဲ။အစိတ်တီးဟူတဲ့မာမာနာကိုအားကိုးမိပြီးသူတစ်ပါးကိုအထင်သေးမိတဲ့မွေပွေးတွေဟာမွေမုတ်ဆိုးအတွက်ဖန်ရအလွယ်ဆုံးဆိုပါလား။ကျွန်တော်ဆက်ပြီးတွေးမိပါတယ်ကျွန်တော်တို့လူပေါင်လူပတ်ဝန်းကျင်မှာလဲလူမွေပွေးတွေကအများအပြားပဲငါ့ကိုလာမထိနဲ့တည်သွားမယ်ငါ့ကိုဗာမတ်နေလဲငါလှုပ်လိုက်ရမင်းဘဝပါပြတ်သွားမယ်ဟေးကောင်သားကြီးငါနဲ့တော့မညှိစေနဲ့တော့ဆိုတဲ့အစွဲတပွေးပွေးလူမွေပွေးတွေကိုတွေ့တိုင်းခြေထောက်တစ်ဖက်စာနေတဲ့မွေမုတ်ဆိုးကရင်ဖတီကြီးကိုပြေးမြင်ပြီးကျွန်တော်ပြုံးမိပါတယ်ကိုယ့်ကိုယ်ကိုလည်းပြန်ဆင်ခြင်းစီပွားရေးလေးအစဉ်ပြေလာတိုင်းအောင်မြင်မှုတွေရလာတိုင်းငါကွာဆိုတဲ့မာမာနာကြီးတရိပ်ရိပ်တက်လာနေခဲ့ပါလားကို့ခေါင်းပေါ်မှာဖာတီကြီးရဲ့ခက်ရင်နှခွမိန်ကြီးလာဝဲနေပြီဆိုတာမသိပင်နဲ့ရစ်မူตาရနေတဲ့မာမာနာအစိတ်တွေမာမာနာအစွဲတွေဖာတီကြီးအိမ်ကနေပြန်လာပြီးနောက်ပိုင်းရင်ထဲမှာအတိညာတချို့လင်းလက်လို့သွားပါတော့တယ်မန်တက်မဲ့ကြံတိုင်းကုန်းလေးတဖြည်းဖြည်းနဲ့ခြေတော့မတန်တဲ့ဖာတီကြီးရဲ့ပုံရိပ်ကိုမြင်ရောင်ပြီးအတီတွေတတိတွေဝင်လာတယ်မိတ်ဆွေတို့ခေါင်းပေါ်မှာရောဖာတီရဲ့မိန်းကြီးရောက်နေပြီလားလို့မေးကြည့်စေချင်ပါတယ်လူပိသားသောလူစားအုပ်မှာပြန်လဲကောက်နှုတ်တင်ပြခြင်းဖြစ်ပါတယ်နားဆင်ပေးသောမိတ်ဆွေများအားလုံးကျမ်းမာချမ်းသာပြီးလူရဆန္ဒပြေဝကြပါစေ